အခုတခါနောက်ထပ်တပီတော့ဖိတ်ခေါ်ဖို့ကတေးတန်ရှင်ရီဗာကဝင်းဖြစ်ပါတယ်ရီဗာကဝင်းစင်မောကြော်ပြီပါမင်္ဂလာပါမင်္ဂလာပါညီမလေးဘာသချင်းစုံပါလဲအချက်ဆုံးမှုပြောပြခြင်းပါတယ်အချက်ဆုံးမှုပြောပြခြင်းပါတယ်နားထောင်ကြည့်ပါ Love it.